The Midwest Ma Ryan. Ryan ကအသက်၄နှစ်အရွယ်ကစပြီးတော့ထူးခြားဆိုးရွားရဲ့အိမ်မဆိုးတွေကိုဇက်တိုက်ဆိုးသူတို့မှတ်လာပါတယ်တဲ့။သူအသက်၅နှစ်အရွယ်ရောက်တဲ့အခါမှာတော့သူဟာသူ့မိဘကိုမကြကနာဆိုးသူလို့သူ့အရင်ဘဝမှာနေခဲ့ဟောလိဝုဒ်ကအိမ်ကိုပြန်ခေါ်သွားပေးပါဆိုပြီးတော့အချိန်ကြီးတောင်းပန်ပြီးပြောဆိုပါတယ်။သူဟာအရင်ဘဝကတခြားသူတယောက်ဖြစ်ခဲ့ဘူးတဲ့ဆိုတဲ့အကြောင်းကိုသူ့မိဘကိုပြောပြပါတယ်တဲ့။ပြီးတော့သူအရင်ကဟောလိဝုဒ်စတားနဲ့တွေ့ခဲ့တဲ့အကြောင်းနဲ့ပြီးတော့သူနေခဲ့ဘူးတဲ့လမ်းနာမည်တွေအလုပ်လုပ်ခဲ့တဲ့အကြောင်းတွေအိမ်ကအစီအကံမိမရဲ့နာမည်တွေနဲ့မိသားစုအကြောင်းတွေကိုပါအတိအကျပြောနေနိုင်ပါတယ်တဲ့အမေဖြစ်သူစင်ဒီကသူပြောတာတွေကတကယ်ကိုအသေးစိတ်ကြပြီးတော့အရင်ကတိကျလို့နဲ့တာမန်ငါးနှစ်ရွယ်ကလေးလေးတယောက်ဖန်တီးပြောတာမျိုးလုံးဝမဖြစ်နိုင်ပါဘူးဆိုပြီးတော့ပြောလာပါတယ်ပြီးတော့စင်ဒီကစာကြည့်ရိုက်တွေကိုတွားပြီးတော့ဟောလိဝုဒ်အကြောင်းပါတဲ့စာအုပ်တွေကိုငှားပြီးတော့လေ့လာခဲ့ပါတယ်နောက်မှာတော့တားဖြစ်သူ Ryan ပြောနေကြချက်တွေနဲ့ kait ညီနေတယ်Ryan အရင်ဘဝလိုယူဆရတဲ့လူတယောက်ရဲ့ပုံကိုထိတ်လန့်ဖွယ်ရှာဖွေတွေ့ရှိခဲ့ပါတယ်။စုံစမ်းပြီးရဲ့နှစ်ပတ်ကြာမှာတော့ Hollywood ရုပ်ရှင်ရဲ့အကြီးမှုဖြစ်သူတဦးကပုံမှာပါတဲ့သူရဲ့အချက်လက်တွေကိုအတည်ပြုပေးခဲ့ပါတယ်။ Propon က Night After Night ဆိုတဲ့ရုပ်ရှင်နဲ့ဖြစ်ပြီးတော့ထိုလူရဲ့အမည်ဟာ Marty Martin လို့ခေါ်ပါတယ်။သူဟာအရင်သရုပ်ဆောင်တယောက်ဖြစ်ပြီးတော့သူမသေးဆုံးခင်ဒီ Hollywood ရဲ့နာမည်ကြီး agent တယောက်ဖြစ်ခဲ့ပါတယ်တဲ့။ Ryan Lee ဟာအသက်ကြီးလာတဲ့မြတ်သူရင်ဘွားအကြောင်းတွေတဖြည်းဖြည်းနဲ့မှတ်မှတ်မိတော့ပါဘူးတဲ့ Sam Taylor ဆိုတဲ့ကောင်လေးကသူ့ရဲ့အဖိုးအင်းဖြစ်သူတည်ဆုံးပြီးတော့18လအကြာမှာဘူးဖခဲ့ပါတယ်။သူဟာအသက်တနှစ်ကျော်တည်းကစပြီးတော့သူ့ရဲ့အရင်ဘွားအကြောင်းတွေကိုမှတ်မိနေပါတယ်။သူစကားပြောရတဲ့အရွယ်ရောက်တဲ့အခါမှာသူ့ရဲ့မိဘတွေကိုသူဟာသူ့ရဲ့အဖိုးဖြစ်သူဝင်စားရတဲ့လူဆိုပြီးတော့ပြောပါတယ်။ပြီးတော့သူဟာကယ်လွန်သွားခဲ့တဲ့အဖိုးဖြစ်သူရဲ့အကြောင်းတွေကိုလည်းစတိုက်ဆိုလို့ပြောပြပါတယ်တဲ့။ဆမ်လေးဟာသူ့ဖိုးရဲ့ဓာတ်ပုံတွေကိုပြရင်းနဲ့ဓာတ်ပုံချင်းစီမှာဖြစ်ခဲ့တဲ့အကြောင်းအရာတွေကိုသူ့ရဲ့မိဘတွေကိုရှင်းပြပါတယ်တဲ့အကုန်လုံးကလည်းမှန်ကန်နေပါတယ်တဲ့ဆမ်လေးကအဖိုးပြစ်သူဝင်စားရဲဆိုတဲ့အသေးစားရှင်းရှားဆုံးချက်ကတော့အဖိုးပြစ်သူရဲ့ညီမအသက်ခံရတဲ့အကြောင်းနဲ့သူ့အဖွားဖြစ်သူကနေတိုင်းသူ့ကို milkshake တွေဖျော်တိုက်တယ်ဆိုတဲ့အကြောင်းပါပဲ James Lanager Louisiana ပြည်နယ်က James ဆိုတဲ့လေးနှစ်ရွယ်ကလေးလေးကညညဆိုရင်လင်းပြကြပြီလင်းမီးရောင်နေပြီဆိုပြီးတော့အိမ်မမှန်ဩပါတယ် James ကတာမလေးနှစ်ရွယ်ကလေးကိုဘလို့မှမသိနိုင်နဲ့ဒုတိယကဘာစစ်လေးဒုတိယကဘာစစ်ကလင်းရင်ကြောင်းနေကိုတေချာစွာပြောနေနိုင်ပါတယ်အရင်ဘွားကသူ့ရဲ့နာမည်ကလည်း James ပဲဖြစ်တယ်ဆိုပြီးတော့သူ့ရဲ့မိဘတွေကိုအမြဲတမ်းပြောပါတယ်ပြီးတော့မြေပုံမှာဟီရိုရှိမာကိုထောက်ပြရင်းနဲ့ဒီနေရာမှာသူလင်းပြကြခဲ့ရတာဆိုပြီးတော့ထောက်ပြပါတယ်ရှာဖွေစေးမှုတွေပြန်လုပ်တဲ့အခါမှာတော့ဒုတိယကဘာစစ်တုံးကပြစ်ခံရလို့ပြကြခဲ့တဲ့လေယုံရှာတဲ့အခါမှာ James ရဲ့လေယုံကိုတွေ့ပါတယ်။ထိုလေယုံမှုရဲ့နာမည်ကလည်း James Huston ဖြစ်ပါတယ်။ဒါ့အပြင်လေယုံကိုတင်လာတဲ့သင်္ဘောနာမည်က USS Natoma ဆိုတာကိုပါ James ကအတိအကျသိနေပါတယ်။ Cameron McCauley Cameron McCauley ဆိုတဲ့နှစ်နှစ်ရွယ်ကလေးလေးကသူစကားစပြောတဲ့ကလေးကသူ့အရင်ဘဝကနေခဲ့တဲ့ဘာရာကျွန်းနဲ့ Glasgow မှာရှိတဲ့သူ့မိရဲ့အကြောင်းတွေကိုပြောပါတယ်။ Cameron တို့မိသားစုကတခါမှဘာရာကျွန်းကိုမရောက်ဘူးပါဘူး။ Cameron လေးကသူ့နေခဲ့တဲ့အဖြူအောင်အင်ကြီးရဲ့သူ့ရဲ့မောင်နှမတွေနဲ့ကမ်းခြေမှာဆော့ခဲ့တဲ့အကြောင်း၊သူ့ခွေးလေးတွေရဲ့အကြောင်းတွေပါပြောပြပါတယ်။လူနဲ့အသက်၅နှစ်ရောက်လာတဲ့အခါမှာတော့ဘာရာကျွန်းမှာရှိတဲ့သူ့ရဲ့အရင်ဘဝဖေနာမည်က Shane Robertson လို့ခေါ်တယ်ပြီးတော့သူကကားတိုက်ခံရလို့တေွားတယ်ဆိုတဲ့အကြောင်းတွေကိုပြောပြပါတော့တယ်။ဒါပြင်ကင်မရွန်လေးကသူ့အိမ်ကအခန်းပတင်းပေါက်ကနေတွေ့ရတဲ့ပင်လယ်ရဲ့ view ကိုပါပုံဆွဲပြနိုင်ခဲ့ပါတယ်။ကင်မရွန်တို့မိသားစုထိုနေရာကိုတွားရောက်ကြည့်ရှုရတဲ့အခါမှာတော့ကင်မရွန်ပြောတဲ့အတိုင်းဖြစ်နေရတယ်ကိုမှင်သက်အံ့ဩဖွယ်တွေ့လိုက်ရပါတယ်။ Anonymous ဒါပေမဲ့သူ့ရဲ့နာမည်ကို Dan လို့ပဲသဘောထားကြအောင်နော်။ဒီဖြစ်ပျက်ကတော့2009ခုနှစ်မှာဖြစ်ပွားခဲ့ပါတယ်။၃နှစ်ရွယ်ကောင်လေးဟာသူ့ရဲ့မိဘနဲ့ဆရာဝန်တွေကိုသူဟာယင်ဘဝကခြားတရားဖြစ်ခဲ့မှုရဲ့အစွဲအကြောင်းနဲ့သူတည်ခဲ့ရတဲ့နေရာကိုသိရဲဆိုတဲ့အကြောင်းပြောပါရဲ့။ Dan ကသူဟာယင်ဘဝကပစိမ့်နဲ့ခေါင်းကိုခုတ်ခံရပြီးတည်ခဲ့ရတယ်ဆိုပြီးတော့ပြောရဲ့။ Dan ကဆရာဝန်တွေမိဘတွေနဲ့အတူတူသူမြုပ်ခံရတဲ့ရွာကိုဥဆောင်လမ်းပြပါရဲ့။ပြီးတော့ရွာကိုရောက်ချင်းချင်းပဲလူကြီးတယောက်စီလျှောက်သွားပြီးတော့ငါတို့ကအရင်ကအိမ်ကြီးချင်းနေလေငါတို့ရန်ဖြစ်ပြီးတော့မင်းကငါ့ကိုပစိမ့်နဲ့ခုတ်တက်ခဲ့ရဆိုပြီးပြောခဲ့ပါတယ်။အိမ်နောက်မှာတော့သူ့လောင်းရှိတဲ့နေရာကိုပြမယ်ဆိုပြီးတော့ကြောက်တုံးတွေရဲ့အောက်ကိုခေါ်ဆောင်သွားပါတယ်။ထိုကြောက်တုံးတွေရဲ့အောက်မှာတော့အယိုးစုကိုတွေ့ရပြီးတော့
စစ်ဆေးကြီးရဲ့အခါမှာဥကောင်းကွန်ကပစိမ့်နဲ့ခုတ်ခမ်းထားတာကိုတွေ့ရပါတယ်။ထူးဆန်းတာကတော့ဒန်ရဲ့ခေါင်းမှာပဲအမှတ်ကလေးတစ်ခုဖြစ်နေပါတယ်။ဒီတစ်ပတ်ပြောပြပေးသွားတဲ့အကြောင်းအရာလေးကိုအားလုံးပဲကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်။အဲ့တော့နောက်ပတ်ဒီမှာဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့ပြန်လာမလဲဆိုတာသိချင်နေတော့ Anyref Channel ကို Subscribe ဖို့မမေ့ပါနဲ့နော်။အဲ့တော့ဒီတစ်ပတ်တော့အားလုံးနှုတ်ဆက်ပါတယ်။တတား